ကိုချင်းသီလကင်းမဲ့ပြီဆိုရင်လောက်သမျှကုသိုလ်တွေဟာအလုံးယူထွက်ကုန်ဒါမို့သီလရဲ့အဓိပ္ပာယ်ကထိန်းထားခြင်းဆိုတဲ့အဓိပ္ပာယ်ဘာတွေကိုထိန်းထားတာတော့ဆိုကုသိုလ်တရားတွေကိုထိန်းပေးထားတယ်သီလရှိမှကုသိုလ်တရားတွေဟာယက်တည်နိုင်တယ်လို့ဆိုသီလမရှိတဲ့ပုံမှာဉာဏ်နဲ့ကုသိုလ်တရားတွေပါအကုန်ပြုတ်ပါသွားမယ်လို့ဆိုကုသိုလ်ဆိုတာမရှိဘူးအဲ့ဒီသီလကိုခုနကပဲစောင့်တည်လိုက်ကြတယ်အနည်းဆုံးပါဏာတိပါဒကရှောင်းတယ်အာရိဏနာရှောင်းတယ်ဆိုတဲ့အဲ့ဒီရှောင်းကျင်မှုသီလတွေဟာလူရဲ့သိက္ခာကိုလည်းထိန်းထားတယ်လူရဲ့တဏ္ဍမှာလုံနေတဲ့ရှင်တဲ့နှလုံးထဲမှာဖြစ်ထားတဲ့ကုသိုလ်တရားတွေကိုလည်းသိတော့ထိန်းတယ်ဥပမာပါဏာတိပါဒမလုံတဲ့ပုဂ္ဂိုလ်ဟာမေတ္တာနဲ့အကျဉ်းနာသူ့မှာရှိပါမလားသူများအသက်ကိုတတ်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာအကျဉ်းနာကင်းမဲ့သူပဲဖြစ်တယ်အဲ့တော့အကျဉ်းနာဆိုတဲ့တရားသူ့မှာမရှိဘူးဆိုတာသိကြအကျဉ်းနာဆိုတဲ့ကုသိုလ်တရားဒီသီလမရှိသည့်အတွက်ကြောင့်ပြည့်ပြည့်သွားပြီအဋ္ဌိဏဒါနရိုးသားမှုဖြူစင်မှုဆိုတဲ့ကုသိုလ်တရားသူ့မှာမရှိဘူးနော်ရိုးသားမှုဖြူစင်မှုဆိုတဲ့ကုသိုလ်တရားသူ့မှာမရှိဘူးလူရဲ့သိက္ခာဖြစ်တဲ့ရိုးသားဖြူစင်မှုကျိုးကျသွားပြီပျက်စီးသွားပြီကာမေတုမိစ္ဆာစာမလုံသည့်အတွက်ကြောင့်လူခုံသိက္ခာပျက်စီးသွားပြီဘုဒ္ဓဝါဒမလုံသည့်အတွက်ကြောင့်သူ့ရဲ့ကိုယ်ချင်းတရားတွေဟာလည်းပဲပြတ်ပြားသွားပြီမကောင်းမှုအကုသိုလ်အလုံးလုံးနိုင်နေလိန်တတ်တဲ့လူတယောက်ဟာလိန်ချင်းမှာပုံကွယ်လို့ရနေသည့်အတွက်ကြောင့်နော်သူ့ရဲ့ပုံကွယ်စရာတစ်ခုဖြစ်နေသည့်အတွက်ကြောင့်မဟုတ်တာမှန်သမျှအကုန်လုံးတတ်တယ်ဒါကြောင့်မို့လူတွေရဲ့ကိုယ်ချင်းတရားတွေဟာမုဒ္ဒဝါဒရဲ့အောက်မှာပြပြဝပျောက်ကွယ်သွားကြပြီလို့ဆိုသူရမေတရားဆိုတာတော့မပြောနဲ့ရှင်မှုနေတဲ့ပုဂ္ဂိုလ်တယောက်ဟာသူများတဲ့တတ်ဖို့လည်းဝန်မလေးဘူးသူများဥစ္စာခိုးဖို့လည်းဝန်မလေးဘူးသူတော်ဟာတာမယာပြစ်မှားဖို့လိန်ပြောဖို့ဆိုတာတွေလည်းဝန်မလေးဘူးဆိုရှင်မှုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာဘာကုသိုလ်ရှိအောင်မှာတော့ဘာကုသိုလ်မှမရှိဘူးဒါကြောင့်မို့ကိုချင်းသီလမရှိဘူးဆိုရင်ကုသိုလ်တရားတွေဟာယတ္တိနိုင်စွာမရှိဘူး